วสิกามโนกะตาบาโตตาคเตโนอาเบโตโกยาวาสิจิอจุงอาปะเทมะทุติยาตติยาตัจเจนะเจตุงเจมยาพยายะระนาเตยายะระนาตังกายะระนาชะระนามยะตุงบารุเนมีบาสยาตมารุอาโชติมยะนุละสงมุยสิโคปุโสภูมิโยมะโชกระบายเสียพยากระยาตโตกามุกะสิทนารุจยาตบีตอรุอาทุเสพิตโตวิปัตตนาญันติเลเมสวามัญญันตุเจสุปิยะนิพพานตุญะมะปิยะบาโลอิสิญพะยาเสียกุเปเผาะตะฉันทากุยะสังตะปิตะพยามะสงยะระณะเตยามะสงยะระณะตังกาอะมะสงยะระณะยะระณะมะตุมะเนตะวะเสยาตะคินจิตุศีลปิตโตมุตโตอรันตตะสุมุกุเสยတော်พยาเยอิญัณโนอายิมัยเวชิกุมุโดปุญโญมะยောတော်เอติโหตปุโดวันตะตะกะสะปะนามะคารวะกุตุกันเสยนาตระปัญญาวุริยะတော်จอมมิมิโรลุชิยะตองดาอปันเซอะเมโนอะตอဒုက္ခခသိန်းတို့၏ချုပ်ရာသိညာငြိမ်းရာဖြစ်သောနိဗ္ဗာန်သို့၎င်း1500ကိလေသာအငြေကျေတို့၏ချုပ်ရာငြိမ်းရာသိညာဖြစ်သောနိဗ္ဗာန်သို့၎င်းမိမိတို့ကြောသားဆဲပွားများဆဲအာထုဆဲဖြစ်သောဒါနသီလသမထဝိပဿနာဉာဏ်သည်လင်မြန်စွာမဉာဏ်သို့ကျေသူပြု၍နိဗ္ဗာန်သို့မြတ်မောက်ပြီလွယ်နိုင်ချသည်ဖြစ်ကြစေဟမ္ဗန္တိတိတရဏေနသဟအထင်္ဂသမနာကတံဥမောတထာတိလံဓမ္မာတိယာမိအရှင်ဘုရားဘုရားတပိတော်တို့သည်တရဏဂုံသုံးပါးနှင့်ရှေဆုံးသောသီလတော်မြတ်တို့ကိုတရားနာစဉ်တရားထိုင်စဉ်အလုပေးစဉ်ရေသက်ချတဲ့အမြဝေတဲ့အချိန်အတွင်းပိုင်းခြားထားသည်ကာလအားလျော်စွာမစွန့်လွတ်တော်ပါဖရာဣဒံမေပုံညာအာသဝခယံဝံဟောတုဣဒံပုံညာပါကံသဗ္ဗတတနံပါစေမာတိတရဏေနာတာအထင်္ဂသမနာကတံဥပောတထ
Paramattha dilan dhamma tarukam kattava abhamadena dhambadita. Kandeya ve salajaya om, deya nalong duencha, deya ve ayyong byucham. Yane urame sadhana narone natang aya chause kunne kunne. Myanmar Yoha Kodadakde Thongdongya Shise Ngagune Dodin Lada Ngayane Kharitakare Natao Nase Tau Sadenbala Dase Kuyye Engane Yawidai Dita Yihendaramyo Bavetanya Kwa Wadalong Dhamma Thandi Mugu Yibadana Yita Chongdai Doji Adwenai Shino Mya Buddha Yidu Raja Randa Desu Mughu Siyaro Vyaji Umanidhiya Gu Khanyu Yue Yeda Dima Shija Kunda Siyaro Dangaro Shime Myanne Hindra Myugu Mubyu Yue Leven Liya Ma Shija Kunda Siyaro Dangaro Shime Dui Bungye Kanyi Mitta Ye Om Vada Yidu Gu Kulong Yue Myoane Long Sanya Dhamma Dhandi Mughu Vibhadana Yidha Chongdai Ji Myane Dhamma Dhandi Mughu Vibhadana Vyamwai Thanaru Yidhivri Mahana Yekacho Aga Maha Kamathana Sariya Maha Dhamma Karika Bhagusana Yidha Dada Yirin Vibhadana Vyu Acho Dhamma Dhandi Naikacho Sero Vyaji E Om Vada Gu Khanyu Yue Ngāyat Dain Dain Minyadiyā Sakaṁ Bodo Yipyam Yau Yedva Vadalong Dhamma Dhandi Mugoyita Diyā Sakaṁ Pyam Yau Yedva Mūtā Lūjīmya Miyāma Usaṁ Yue Dhamma Dhanā Kūtō Shintitiro Yipyaseya Nukā Gu Khanyu Gā Vyā Vesa Lunga Maungme Bong Doi Lau A Dhana Gu Khanyung Laya Varengala Lathe Mabya Siyan Chimba Bilo Ado Dhamma Randi Mugo Yivadana Ni Achei Mai Ngāya Minyidiyā Sakaṁ Bhoji E Ngāya Bimyao Do Omwene Ngāya Bimyao Do Omwene Nai Piyamushita Danga Kone Yohita Dhiratamayi Pinyati Khatunya Chimya Kono Gu Ayyum Piyuka Aungta Nidhanu Gu Thrashana Nyambya Thanga Layo Saka Lutanyati Pahimishin Kuto Shinyimya Gato Kanla Tati Gung Shokhimya Phoima Subhongha Myakuto Pye Aungta Nidhanu Rabya Luto Tati Ngatong Chetu Gu Rāśana Nyābhyātāṁ ālūtāṁ sākā Pūdhācācīn Pṣabhārē Śemī ālūtāṁ nyātī Pāyamīśiṁ kūtoshīṁ yākātā Ummēn sīyātā Medhētukū sīyāvunyī thāutā Eikhāyī mītātū hindrāṁ yomā Rāśana Nyābhyātāṁ āyemī ālūtāṁ bēlūtāṁ ātāṁ chātūkū Lūdhāṁ sākā pūdhā chācīn pṣabhārē Ibhāmiṣiṁ kūtō śiṁyāne adu yavīya nīkāne bī Teyā sākāṁ vēn teyā ātho Vanāyita mātame nāv pūdhā jākūntā Ālūntā sūrā mūrā pāṅdhū ā Udhāmiyā chītū sā hojā bīmī teyā dhokā Nīyā nāvākā tāyū pālītā padrīsā tamu pārā khāne Khanavakata yuk palito tesa tan yuk palito Dhammadengani palito ne Mahadari patanato vidho dhima Pali atakata ne Engkautara nike Sadoka nipa Toda nukura todoku chikanye chidu sa hoja ato Toda pan di chong Nilan Kaung Deyaro Ideyaro Mejiko Nayu Matajan Mabiyo Mima
เทียบันเชียงพิจดอมุตโตตงโลกาโตดาดามิยมเมสสาวิยาเชียงกุโรเมจิกงโนอายุมพิวยเวอารมณ์เมลาอุลิริชีบินมอดดาตงเชียงเพียงยิ่งยาพิยาเชโกบุโสกระโดดไหลจ้าบังสุนะโมนะตาเอกวาโด ขอดีอันนั้นจะจัดดูดีบ้าฉันเอาเมียบุได้ดูรอจ้าแรงดัดสูมุกเสียรบยาจีเอ็มยันเอาอุดมมาถ้าบีหัวจ้านายมาได้จะมาพิลิตรอจ้าเสียรบยาอีดาดีกงดอมก็ต้องมุลันเนบยาเลงาสองบุญเนี่ยหัวใจเนี่ยดันนายกันสองบุญนักุรุกุญญาพิบยาเยบะปุโดบี เดียวเวสัลัยใจเอามูลานเบียเทศนาคุเลกุอัลวาเอ็งกาสนาบะเทียกุมยานีตุมาอัสสะเนยมูลาวดงวันเนคาลาดงเบีย สัตติหังขันยองนายโยนายโยจองกันอภัมบันเพียบยานีอเลโยธรรมะเทยาสัตติมียะกันยาบิวเวสีปันเดอาจองยิจาลุนะมียาสวา ตาดูตาดูตาดูอารมณ์เมลูชีริจัตตาญาติโตอิริยาบุพเพนสิกขาณาตุลุทัยปิหัวจารัตตันโต เดี๋ยวธรรมะมีอยู่อายุนับว่าสิ่งมันตัวเบสเลนอายุมาด้านนั้นจะว่าบีอาลงโชคเยาว์ตัวเราคนนู้นที่เนื้อเดินนู้นง่ายใจใจเช่นบาปิโลอัตโตมีเงินเดียสักคำว่าจี ยันเองไงเป็นเมียตัวอ่อนวันนี้จะอยู่ได้ใส่เนี่ยชิงกันทำยามาฉันเอาเมียบุได้ลูรอจ้าแรงดัดสูงมือเสารบยาจีอุบานิดียากุขันยูยูเอเยิดาดมาชิจากงโตเสารดังรอชิมยามยันเนี่ยเห็นดรามีกุมุบิวยูเลเวลียามาชิจากงโต เสารดังรอชิมยาดุยบงยิ่งไกลเมตตาเย่โอวาดายิ่งดูกุลงยุ่ยตรงนั้นอุจันวิเอจิตรอชิ่งธรรมะเรื่องนี้นายกจูเสารบยาจีโอวาดานเนอญีอุดมยาจิตุสับเบมีเดียธรรมะมียากุเดียสกังเวเดียอาโตวันนั้นธรรมะทำไมน้าอุปโตยากงโต Nyiro nono sero tangaro shimya miyane duda kwa
သာသနာ့နွယ်ဝင်သိက္ခာရှင်ဆရာလေးများအပါဝင်အလုံးတော်ဘုရားတရားကဘုရားတရားကမှအကြောင်းတရားကအကြောင်းတရားကမှအလုဒ္ဓရားကအလုဒ္ဓရားကများနဲ့တိုင်းသူတိုင်းသားမိဘညီကိုမောင်နှမဆွေတော်မျိုးတော်အပေါင်းတို့ကဥဒင်းမြတ်ကျေးဇူးဆက်ပေးမိတရားဓမ္မများကိုနားလဲနားနိုင်ကြပါသည်နားတဲ့အတိုင်းလည်းပဲသိနိုင်ကြပါစေသိတဲ့အတိုင်းလည်းပဲကျင့်နိုင်ကြပါသည်ကျင့်တဲ့အတိုင်းလည်းပဲသူတော်ကောင်းတို့၏နားတဲ့တရားကျင့်တဲ့တရားအာထုဆဲတရားတို့သည်ဒုက္ခခန်းသိချုပ်ငြိမ်းရာဖြစ်တဲ့မျက်နှိပ်ပံ၏အားကြီးသောထောက်ပံ့နေဖြစ်ပါသည်လို့ဥဒင်းမြတ်ရှေးဥပနာမမေတ္တာအာတိတမေတ္တာပထနာဖြင့်ယနေ့အောင်မွေးဓမ္မသမင်ကိုစတင်၍ဖွင့်လှစ်အပ်ပါတယ်အလုံးချမ်းမာချမ်းသာစွာဖြင့်သာသနာပြုနိုင်ကြပါစေယနေ့အလုံးသောသူတော်ကောင်းပေါင်းတို့အားတောင်စင်းတို့ဧဝဝိတိုင်းဒေသကြီးဟင်္ဒရာမြို့ဘေဒံရက်ကဝါတလုံးဓမ္မဒံတိမဂ္ဂဝိပဿနာဤသာကျောင်းတိုက်တော်ကြီးအတွင်းမှာတေဟုစင်တို့အိဋ္ဌာယိကဇနုရဲ့ကျေးဇူးတော်ရှင်ဓမ္မဒံတိနာဂယုတ်ဆရာတော်ဘုရားကြီးဦးစီးပြီးတည်ထောင်တော်မူသည့်ဓမ္မဒံတိမဂ္ဂဝိတာခွဲ၁၀ခုမြောက်၁၀တိုက်မြောက်ဣဋ္ဌာခွဲလည်းဖြစ်ပါတယ်ဆရာတော်ဘုရားကြီးရဲ့ဌာနတိတိကတော်ဦးဇင်းတို့မိုးကုံမန္လေးမုံရွာမူဆယ်ရန်ကုန်တောင်တာနေပြီးတော့ပြင်းဦးတွင်ကြောင်မဲဟင်္ဒရာဆိုပြီးတော့သာသနာ့ဘုလုပ်ငန်းများကိုလက်ပတ်လျက်ရှိရဲ့ဦးဇင်းတို့ရေသာဌာနဝဲကြီးရဲ့ဆက်တိုင်းမြောက်ရေသာဌာနဝဲဖြစ်ပါလေဒီနေ့အားလုံးသောသူတော်ကောင်းတို့ရဲ့ဒီနေ့မြန်မာဦးဇင်းတို့တောင်ငန်းဆရာတော်ဦးဇင်းတို့ရဲ့နောင်တော်ကြီးတော်ဖုန်းကြီးဥတုံတရာအဲဒီမှာဦးဇင်းတို့ဓမ္မတန်တိနာဂယုတ်ဆရာတော်ဘုရားကြီးရဲ့ဩဝါဒကိုခံယူပြီးတော့ဒီမှာဥဆောင်ကဆောင်ရွက်သာသနာပြုနေခြင်းဖြစ်ပါတယ်။ဥဆောင်ပြီးတော့ဦးဇင်းတို့ဝါရင်းကာလဒီမှာဝါရင်းကာလမှာဦးဇင်းတို့၅ရက်တာ၅ရက်တာဆိုပြီးတော့လစဉ်လာတိုင်းဓမ္မရှင်တရားစကားမွေးကြီးတွေလည်းပဲကျင်းပဝင်ရကျင်းပပြုလို့ဓမ္မတမန်ဦးဇင်းတို့လူငယ်တို့ရဲ့နှလုံးသားထဲ၌အမျိုးသားဇာတိပညာမြန်မာရေလူငယ်တို့ရဲ့နှလုံးသားထဲမှာဘာသာတရားမှကိန်းဥပါဒေချင်းချုံကဆိုပြီးတော့ဦးဇင်းတို့ဒါဦးဇင်းတို့အပတ်စဉ်အပတ်စဉ်မှာလဲတင်းကနွနေတိုင်းပေါ့နော်ဒါဦးဇင်းတို့ကုလတက္ခိတလူငယ်ရေးလိမ့်မှာတင်တဲ့ဓမ္မတင်တိုင်းတွေလဲပေးတပန်ဦးဇင်းတို့လူကြီးများအတွက်ကတော့ဥပုသ်တင်စင်တိုင်းဥပုသ်တင်စင်တိုင်းလည်းပဲတရတာတရားစကံမွေးကြီးတွေစတိုက်အကျင်ပါပြီးတော့ဒီနေ့အလုံးသောသူတော်ကောင်းများဒီနေ့ဆိုရင်လည်းပဲဒါ၅ရက်မြောက်သောအောင်ပွဲနေ့အလုံးရဲ့ကာယအာညာနာအာဒရာအာဝရိယအာဒနာအာတဲ့ဒါအာငါပါနဲ့ပေါင်းဆက်ပြီးတော့ဒီနေ့အောင်ပွဲတွေကအောင်ပွဲတွေမှာဒီနေ့အောင်ပွဲဟာအတားလွန်ဆုံးအမုံမြတ်ဆုံးပဲဒီမှာဦးဇင်းတို့ကျေးဇူးတော်ရှင်ဓမ္မရံဒီနာဂယုတ်ဆရာတော်ဘုရားကြီးရဲ့ဩဝါဒကိုခံယူအဲ့တော့နောင်တော်ဥတုံမှာဥဆောင်ပြီးတော့ဒီမှာဦးဇင်းတို့ဝိုင်းဝန်းဆောင်ရွက်ကြရတယ်ယောဂီများကလည်းတရားဓမ္မတွေအားထုတ်ကြရတယ်တရားအောင်ပွဲတကအောင်ပွဲတမှာဒီနေ့အောင်ပွဲဟာအတားလွန်ဆုံးအမုံမြတ်ဆုံးသာသနာတွင်အောင်ပွဲကြီးဒါအောင်ပွဲတကအောင်ပွဲတမှာနော်အဲဒါကြောင့်အမောမြတ်ဆုံးအောင်ပွဲလီလီမှဒီဆက်တိုက်ဆက်တိုက်အောင်ပွဲအလီလီကိုဒုက္ခချုပ်ရာဖြစ်တဲ့မျက်နှိပ်ပံသို့သွားတဲ့အခါမှာမြဲမြဲဆန်းဆန်းထောက်ပံ့နေဖြစ်ပါသည်။အောင်ပွဲတကအောင်ပွဲတမှဒီအောင်ပွဲကဲ့သို့လည်းပဲနိဗ္ဗာန်တည်းဟူသောပန်းနိုင်ကိုရောက်နိုင်အောင်သွားနိုင်တဲ့အောင်ပွဲဆင့်နိုင်တဲ့သူတော်ကောင်းရတနာအရိယာစီကြီးတွေဖြစ်နိုင်ကြပါသည်လို့လည်းဦးဇင်းတို့ထက်ဆင့်ထက်ဆင့်မေတ္တာများပို့သအပ်ပါလေ။ဒီနေ့အောင်မွေးဓမ္မသမင်ပြအလုံးသောသူတော်ကောင်းပေါင်းတို့အားအဲ့ဒါကျေးဇူးဆက်ပြီးမဲ့ဓမ္မမီကသောတာပန်တိချောင်းနိလန်ကောင်းဘာလဲသောတာပန်တိချောင်းနိလန်ကောင်းပါဗျာ
Hey, the Ron was no higher time time. Kanaya, we better not look the Lujare Sura. Paloda Leme, Putusen, Negani, Aria Nedu Delanida. Beniane, Benedelanale. Jambio on Baile. Tiatella Nidaina. Beniadele. Higher than Chuzanida, no? Heard an iron or yam at Hanny, no? Sadai Sadai or the Chuzan, my baby, no? Heard a Yamulu, the Magila, the heart, then again. Ming Ayagua, Nivan Biao Biao Dwale. Hey, Shing Ayag Ingumdu Pedwani Dale. Tago Bionaman, no? Hang out there, we better not look at Dahi. Hey, we better not look at Palo Dariso. Udusin, Negani, Aria Neto. Telanida, Piovaile, Evajan, Putus and Negani, Ariane to Telanida, saying, Putus and New Year, De Chenha, Kadima Mielu, Tabus and New Year, De Geno, Herdivaga, Aria, De Geno, Kadimiere, Aria, De Gena Vaile, and Nale on Bomas and Putus and New Year, De Gena Droni, Nayele Chan in Abe, Telis and Lepchen in Abe. Hey, the weather is bad. Election night, now. Do the guy election night, now. Hey, the weather is no good. Look at the number of people who are not coming. They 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 are Hey, Bane Uma Bidal is a man, a mini go Buraga, the Ahore Kama. Ria do it, the Yen at all, the Abbe, Toda Venu, the Yen Bobia, Nalion Bomezo, never did send or no, to Abbe Regape to Avi, Beregape, Ria do it, the Yen at all, who Toba Ugu, Jai Quebido, Yere Chalai de Rubere. Hey, the Vega Uja Maria, the Oga Yer on Mio and Milton Mabe. Hey, the Vega Gilet or Toba Sidia, Yivo Mabe, Wipido, Tenny, Ogu Jama to all. อีกเกตุเวอริยะตรุ้งนี่ก็เลยเวที่ขณะวิญญาณมีซาพิเอ็มพิเอ็มมีซาพิเอ็มพิเอ็มเฮ้ยเดี๋ยวก็จะเรื่องยีซาเลพิเอ็มพิเอ็มมาอู้ยันเนาะเช่นตรงนั้นเดี๋ยวดีละธรรมะริเป็นยาธรรมะดีละดูละสังกัดเป็นยาฮิริอุดะบัตรุ้งนี่ก็คนนับบ้านั่นลงนั่นเรื่องมาเกี่ยนี่เรื่องที่มันยังยี่ร้อยแทบตัวสันเดียบิดอกในวันที่กูมีสันสันยาวดาบอบยาแต่ยังอริยะรู้ยี่ตีนี่ก็เราเอเบลีบ้าอู้ เป็นมาจากไหนเนาะแต่ยังปุถุชนนี่ตีเจ้าเราเสียมาช้าเนาะแต่ยังปุถุชนเนี่ยกันเนี่ยอริยานี่ตัวเจริญเนี่ยสุดาปุถุชนนี่ตีเจ้าฮะก็ดีมั้ยเอวอริยาโดยตีเจ้าฮะก็ดีมีเลยแค่ด้านส่วนอารมณ์ตัวนี้เดียวนับเรียดว่าอารมณ์ตัวเราเนี่ยก็อริยาเรียลาปุถุชนนี่ละกูจะเอาตีบอกกูจะเอากูตีบอก เออดูดูว่าเป็นว่าพงศ์นี่เลยปุถุชนชีวิตเราอยู่ยันเนาะเออดูว่าเจ้ากูดีบ่ดีกว่ากันดีตัวเองตัวเราเนาะเฉยไม่เป็นลีบามาจ้าเนี่ยมึงละจ้าไหนเนี่ยตัวเราเนาะคนนี้ก็ทั้งไงตัวก็ลากันลูกก็ชักก็ยงก็กังก์ยกก็บ้าก็ได้เปลี่ยนด้วยจีตัวเราเนาะแต่ยังอริยะตัวเราคนนี้เนี่ยน่าจะเปลี่ยนด้วยมาเช็คเองเลยแม่งเองละมาเองละมาดันระเล็กเล็กบ่ดีกันเนี่ยลามยาอีละ ทางอายะตันเนี่ยเดียสังเวนะเป็นเนกันนี่เป็นเนตเลนะเปียวเปียวไปเลยถ้าอย่างวิปัสสนาลูกเดียสุดาเป็นเนกันนี่เป็นเนตเลนะเกิดเลนอะไรอริยะกับตรงนู้นเป็นมิวชีเดียสุดเลมิวเลมิวอะตอดดาเป็นตะกาดากันนากันยะฮันดาเปียวไปเลย ตอดดาเป็นตะกาดากันอนากันยะฮันกะริยาบะนะมิวเกดรอกอนุซินุยินนองพิยะเมติยากะบาริยาฮะตอดดาเป็นมันดีเป็นตะกาดากันอนากันยะฮันนาผิดชินุยาบะมะล่ะเกดาซวยดิเต็นทอกกูเตนาวะดิเป็นนาตวามอ้าวเต็นทามาเลยเกยันตระปริตะสิ้นทามนี่เนาะ เฮ้ยเราส่วนยังน้องพี่อาเมริกาบาหลีอะไรตอดดาเป็นไปเลย
ပေတယမကိလေသာကတော့ဒိဋ္ဌိနဲ့ကိုစိကိစာပေါ့ဗျာအဲ့ဒါသောတာပန်တည်ခြင်းနဲ့ဆိုရင်တိဝိယအတွက်နိလန်ကောင်းရှားပါလိမ့်မယ်ပရမဏိယရေးစပြီးယနေ့တိုင်တိုင်နာကြမှတ်သားနေရတဲ့တရားဓမ္မတွေရတဲ့ဒါသောတာပန်တိဝိယအတွက်နိစနစ်ယူနေတာပဲနော်ပြီးခဲ့တဲ့တရားစကံပတ်တွေတရားစကံပတ်တွေတုန်းကလည်းဒါဒီနိစနစ်ကိုပဲယူနေရတာပဲဒါဘယ်ဗုဒ္ဓလူတော်ကြာကျေးဇူးတော်ရှင်မိုးဆရာတော်ဘုရားကြီးကလည်းမြန်မာတကမြန်မာနာနဲ့နားလည်အောင်ဟောခဲ့လို့အင်္ဂုတ္တရနိကေသတုကနိဘတ်မှာသောတာပန်တည်ခြင်းနဲ့ဆိုရင်တရားနဲ့အင်္ဂါ၄ရက်နဲ့ပြည့်စုံရတယ်။နံပါတ်၁ကသစ္စာတရားနာရမယ်။နံပါတ်၂ဗာတရားနာ။နံပါတ်၂ကနှုတ်ထဲကိုဆောင်ရမယ်။နံပါတ်၂ဘာလဲ။နှုတ်ထဲဆောင်ရမယ်။နံပါတ်၂ဘာလဲ။အဲနာရတဲ့တရားကဘာတရား။ဘယ်နဲ့ဆောင်ရမလဲ။ဟဲ့နောက်ကနံပါတ်3ကနှလုံးသွင်းမှန်ရမယ်ပြောပါရဲ့လေနှလုံးသွင်းမှန်ပါပါဒါယောနိတော်မနတိကာရောက်လို့ပြောတာနော်ဟဲ့ဒီဘက်ကဦးစင်းတို့နံပါတ်5မှာကျတော့ဟောဒိဋ္ဌိကွာရမယ်တဲ့ပြောပါရဲ့ဒိဋ္ဌိကွာပါဗျာဒီနေ့ရပြန်ဒိဋ္ဌိပြောရမယ်ပေါ့ဗျာဒါသွားတာပေါ့နော်အင်္ဂါဗနေရတယ်လေပြောပါဗျာနံပါတ်1ပြောပါရဲ့လေသစ္စာတရားနာရမယ်နံပါတ်2ဘာလဲနံပါတ်1ကနှုတ်ထဲဆောင်ရမယ်ပြောပါရဲ့နှုတ်ထဲဆောင်ရပါဗျာနံပါတ်1ဘာတရားနာနံပါတ်2ဘယ်ထဲဆောင်ဟဲ့နံပါတ်3ကနှလုံးသွင်းမှန်ရမယ်နံပါတ်3ဘာလဲဟုတ်နံပါတ်4ကြောင့်ဒိဋ္ဌိပါရမယ်ပြောပါရဲ့လေသိကြီးပါပါဘုရားအဲဒါပဲတို့အောင်လို့ဥစဉ်တော့အင်္ဂါဗနည်းရတယ်လေသိကြီးပါပါတခါလေရအောင်မှတ်တာဘာကြောင့်လဲဆိုတော့ကိုရင်ကိုရကိုဌာနပြန်ရောက်ပြီဆိုရင်ဒီတရားတွေပြန်လဲပြီးတော့နှလုံးသွင်းဖို့လွယ်ပါမလားဟုတ်ပါဘူးဩဒီကတော့အောင်ခွင့်နေအရာပါရအရှင်ဘုရားပြောလိုက်တဲ့တရားတွေကိုဒီလိုတို့ကနာယူပြီးတော့အရင်ကြိုးစားပါမယ်ဘုရားလို့ပြောမြန်ပြောမလားလို့မလွယ်အောင်ခင်ဗျာကဲမလွယ်ရင်ပြန်မယ်ဗျအခုပြန်မယ်ဗျကြားလေကဲကဲဟုတ်ပြီနော်ပြောဗာတရားနာမှာအလုံးပြောဗာတရားနာမယ်နာမယ်နော်ဒီလိုသစ္စာတရားနော်တစ်ချိန်နဲ့နာရမလားအချိန်ချင်းနာရမှာဟောဆောင်တော့နှုတ်ထဲမှာဆောင်ဆိုတာသူတော်အောင်လို့ဦးစင်းတို့ကตาจองตมิจองสวยจองมิ้วจองอย่างจองเวจองงาเปียอายุกามุนเตยะเยจองนี่บัวตันตระมาแล้วပြောกระเดละชีบัวมาแล้วပြောกระเดเฮ้ดิดิกาตาตนาเนี่ยอจုံนูมาတော့ธรรมอจองนี่ดิပြောจาบาดูเฮ้ดามิมิเยနှုတ်แท้มาเตียสกาอจองนี่ดิပြောจาบาดูอาลองโตตรอกองเนี่ยเนาะเฮ้ดาเตียสกาจองนี่ပြောจาบาดูだจองชิเสียรอยเมียกะมิ้งเหงดาวะบะเซ็ดลุไตလက်လုတ်တိုင်ကုသိုလ်ရပါစေ။ဘာရဲ့လဲ။ဘုသူများကြောင့်ပြောနေမယ်စာဗျာတရားလေးကျွတ်နေမကောင်းဘူးလား။မှန်ပါဗျာ။ဟဲ့ညီကြားပြီလားဘာဖြစ်လို့အေးအဟိုးတော့ကလေဘယ်နေရလေတို့ဟိုဘက်ရက်ကွက်ကလေညီဘာပြောအေးအဲ့ဒါလေနိငါမပြောချင်လို့ကြည့်နေဟဲ့ပြောပြီးသားအကုန်လုံးကော။ကပီးရော။တော့မပြောချင်ဘူးလားပြောတာတခါတည်းတဏှာကြီးတန်ချောင်းခောက်တာတော့မရသေးဘူး။ဟဲ့နေဦးနဲ့နောက်တစ်ပတ်ကျော်ပြန်ဆုံမယ်နော်။နောက်တစ်ပတ်ကျော်မှပြန်ပြောဦးမယ်သူကနောက်တစ်ပတ်ဒိတ်ပါတက်လိုက်သေးတယ်ဘယ်သွားဖို့ဒိတ်တက်တယ်ဆိုတော့ငရဲသွားဖို့သူကအဲ့ဒါငရဲသွားဖို့သူကအဖို့ညိနေတာအဲ့ဒါစဉ်းစားသူတော်အောင်လို့စဉ်းလို့ဒါကြောင့်နှုတ်ထဲမှာဆောင်ရမယ်ဆိုတာကဟောဒီဘက်ကကြည့်တဲ့တော့တရားဓမ္မတရားစပ်ပြီးသောတပန်ဒီဘက်ကတော့ခန္ဓာအာယနာဓာတ်သစ္စာပရိစ္ဆာသုံးပါးရှုကံရှုညာတမထဝိပဿနာပညာပရမတ်ဒါတော့ရှုရမယ့်တရားမရှုရမယ့်တရားဒီတရားလေးတွေကိုကိုကနှုတ်ထဲရအောင်ကြိုးစားတာပေါ့ဗျာ။တယောက်ရှေ့သူတော်ကောင်းများကပင်လယ်ထဲမှာအသွန်ခွန်ဆိုင်ကူးကတ်နေတဲ့တယောက်သောသူဟာကဲရဲ့ရိုက်ပုတ်တန်လဲကြားရတယ်၊ငှက်တန်လဲကြားရတယ်ဆိုတော့သူဗရမကတော့လက်လျှော့ခြင်းလို့ဖြစ်နေတယ်။ကဲရဲ့ရိုက်ပုတ်တန်နဲ့ငှက်တန်နဲ့ကြိုးတန်နဲ့ကြားရတဲ့အခါကျတော့ငါပင်လယ်ကန်းနဲ့နီးပေါ်ဆိုအသွန်ခွန်ဆိုင်ထဲလိုက်တော့ငါးလိမ့်မကန်းတွေစမ်းမြဝါတော်မလွတ်ပြီးတော့ပင်လယ်ကန်းပေါ်ရောက်သွားတယ်လို့ပဲ။ဟဲ့ရောလှိုင်းတန်ရေတန်ငှက်တန်ကြာရပြန်ပင်လေကန်းနဲ့နီးနေပြီကန်းဆက်နေပေါ့နော်ယနေ့ခန္ဓာတန်အာယနာတန်ဓာတ်တန်ပညာတန်ပရမတ်တန်ဒီအတန်တွေကြာရတယ်ဆိုတာသူတော်ကောင်းတွေ
နိဗ္ဗာန်ကန်နဲ့နီးနေပြီအာလုံးပြောဘယ်ကန်နဲ့နီးနိဗ္ဗာန်ကန်နဲ့နီးနေပါဗျာကဲသူတော်တို့အာလုံးအာရပါရဖြေဗျာအောင်ပွဲနေကဲနိဗ္ဗာန်မလို့ခြင်းမူလားမလို့ပါဗျာနိဗ္ဗာန်မရောက်ခြင်းမူလားမလို့ပါဗျာအဲ့မဖြေတဲ့လူငရဲသွားခြင်းလို့ပဲကဲပြန်မိမယ်နိဗ္ဗာန်မလို့ခြင်းမူလားမလို့ပါဗျာတူတူဖြေတဲ့ပုဂ္ဂိုလ်ကသူငရဲကိုနည်းနည်းလေးသွားခြင်းလားသာသွားမှာကဲအဲအလုံးပြန်ပြီးမကဲနိဗ္ဗာန်မလို့ခြင်းမူလားနိဗ္ဗာန်ရင်စီးကြမလားဘာမြမသွားလို့ဆရာလေးတို့ကဲမလို့တော်ရှိပါဘာမှသွားလို့ဟောမကင်ရင်စီးရကဲမနိဗ္ဗာန်သွားဖို့မသေးကြမဲ့သူကနိဗ္ဗာန်ရင်စီးရဖို့တော့သေးကြတယ်လေကျွန်တော်ကျမတို့ရက်ွက်ကဘယ်နှစ်ဘယ်ရက်ကတဲ့အချိန်မှာအဲ့ဒါဆုံးပါသွားလို့ပါလာခဲ့ပါဆိုတော့အရှိမရီဆိုကားကြီးထိုးလာတာဘာရင်နဲ့လဲဒါပဲနိဗ္ဗာန်တော့မသေးကြပြီမဲ့နိဗ္ဗာန်ရင်စီးရဖို့တော့သေးကြတယ်ကဲနိဗ္ဗာန်ရင်မစီးခြင်းဘူးဆိုရင်ဘာရင်စီးရမှာမက်ကင်ရင်မက်ကင်ဆိုတာမက်ကင်၈ပါးကိုဘာ၈ပါးလဲလဲအဲ့ဒါကြောင့်မက်ကင်၈ပါးကျင်တရားတွေကိုကိုယ်ကျင်သုံးနိုင်အောင်ကြိုးစားတော့ဟောနှုတ်ထဲမှာစာပြောပါရဲ့လေဟဲ့နောက်တကနံပါတ်3ကြောင့်နှလုံးသွင်းမှန်ရပြောပါရဲ့လေနှလုံးသွင်းမှန်ပါကဲတရားဟောတဲ့နေရာခန္ဓာဘယ်နှပါအပါပါချင်းချုံလိုက်တော့ဘာနဲ့ပါတရားနာခြင်းနာကနံတရားနာတဲ့ဟန်ကသွားခြင်းနာကသွားတဲ့ဟန်ကစားခြင်းနာကစားတဲ့ဟန်ကထိုင်ခြင်းနာကထိုင်တဲ့ဟန်ကရုပ်နာမတစ်ပါးရှာရှိရလားဒါပဲအင်ရောက်တယ်ကိုကစင်ញံပေါ့ဗျာစင်ញံလိုက်နော်အဲ့တော့သွားခြင်းလာခြင်းစားခြင်းတောက်ခြင်းနေခြင်းထိုင်ခြင်းဩနန္ဒမာလေးတွေပါလားသွားဟန်လှုပ်ရှားဟန်ကယုတ်တမဩယုတ်နံမတပါအချားမရှိပါလားအဲ့တော့ယုတ်နံကိုအမှန်သိတဲ့အခါကျတော့သူတော်ကောင်းတို့ယုတ်နံကိုအမှန်သိရင်နာမရူပပြိစိတညာတက္ကာဒိဋ္ဌိကိုခွာနေတာအဲ့တော့ယုတ်နံကဖြစ်ပြီးပြတ်တာကိုတွေ့ရင်ကဲသူတော်ကောင်းဥစဉ်တို့တတရာဒိဋ္ဌိကိုခွာနေတာတတရာဒိဋ္ဌိကိုခွာနေတာเนาะအဲ့ဒါရှစ်ဓမ္မချုပ်ပြီးနောက်ဓမ္မအစရုပ်အတွင်းဥစ္စေတာဒိဋ္ဌိကိုခွာနေတာကိုယ်တိုင်မြင်ကိုယ်တိုင်တွေ့တော့တဏှာကင်းတယ်ကိုယ်တိုင်မြင်ကိုယ်တိုင်တွေ့တော့ဘာရဲ့လဲတဏှာကင်းပါတယ်ဗျာကဲတဏှာကင်းဉာဏ်အလင်းမလာနိုင်ဘူးလားမလာနိုင်ပါဘူးဗျာလာတာပဲသူတော်ကောင်းတို့အဲ့ဒါကိုဒိဋ္ဌိကွာရမယ်နှလုံးသွင်းမှန်မှဒိဋ္ဌိကွာနှလုံးသွင်းမမှန်ရင်ဒိဋ္ဌိမကွာသေးဘူးဒါကြောင့်ယုံနံအကြောင်းကျိုးဖြစ်ပြက်ဒီသဘောတရားတွေကိုရှင်းပိုင်းမှာသိရမယ်ဆိုတာဒါကြောင့်မလို့သူတော်ကောင်းတို့ဥစဉ်တို့ဟောဒိဋ္ဌိကွာဆိုတာရှင်းပိုင်းမှာအသိဉာဏ်နဲ့ဒိဋ္ဌိကွာအောင်ကြိုးစားရမယ်ဒါကြောင့်ဒိဋ္ဌိကိုအသိဉာဏ်နဲ့ခွာပြီးတော့ရှုမှတ်တဲ့ဝိပဿနာကတော့အာကြီးတဲ့ဝိပဿနာဖြစ်တာပဲပြောပါဦးဝိပဿနာလဲအာကြီးတဲ့ဝိပဿနာပြောပါရဲ့လေအာကြီးတဲ့ဝိပဿနာဟဲ့အဲ့ဒါဒိဋ္ဌိကိုအသိဉာဏ်နဲ့ခွာပြီးတော့ရှုမှတ်တဲ့ဝိပဿနာဒီအားကြီးတဲ့ဝိပဿနာဟိုဒိဋ္ဌိကိုအသိဉာဏ်နဲ့မခွာမနဲ့ရှုမှတ်တဲ့ဝိပဿနာကြောင့်သူကအာနေတဲ့ဝိပဿနာဖြစ်တယ်။အဲတော့တို့တို့အားကြီးတဲ့ဝိပဿနာဖြစ်အောင်ကြိုးစားရမယ်။အဲဒါကြောင့်မလို့တို့တို့ဥစဉ်တွေကခန္ဓာကိုယ်တွေကပေါ်လာတိုင်းမနေ့ကသင်ပြတာလေနားတယ်ရှင်းတယ်ကြိုက်တယ်ခဲတယ်အောင့်တယ်ရတယ်ရနေပူတယ်စကနေခနေမကနေပေါ်လာရင်အဲ့ဒါလေချလာဖောက်ပြန်တာလား။ဟုတ်ပါပါဘုရား။ပြောပြောချလာဖောက်ပြန်တာလား။ကျင်နာလေးပေါ်လာရင်လဲအောင့်နာလေးပေါ်လာရင်လဲပူရာလေးပေါ်လာရင်လဲအဲဒီဖောက်ပြန်နေဆိုတာရှာလာပရမတ်ရဲ့သဘောလေးတွေလားဒါပဲသူတော်တို့ရုပ်ရဲ့သဘောလို့ပြောနေရတာပေါ့ဗျာနော်အဲဒါနာရင်လဲနာနေတဲ့သဘောလေးကျင်လဲကျင်နေတဲ့သဘောလေးအောင့်ရင်လဲအောင့်နေတဲ့သဘောလေးဒါရီနာနေတဲ့သဘောလေးကအဲ့ဒါကိုတက္ကာယလို့သုံးတယ်နော်တန်တော့ကာယောတက္ကာယောပရမတ္ထအပြင်ထင်ရှားရှိတဲ့ခန္ဓာဝ။အမရရင်လေရားနေတဲ့သဘောလေးကတက္ကာယပဲ။ကျင်လေကျင်နေတဲ့သဘောလေးကတက္ကာယ။အဲတော့တော့ငါရားတယ်လို့လိုက်တာကဒိဋ္ဌိ။ပေါင်းလိုက်တော့တက္ကာယဒိဋ္ဌိပါဠိရည်ရလေ။ဟိုတရားတယ်6လင်းကျင်နေအဲကျင်နေတဲ့သဘောလေးကတက္ကာယ။ငါကျင်နေယူလိုက်တာကပေါင်းလိုက်တော့တက္ကာယဒိဋ္ဌိဖြစ်ပုံတခါလည်းမှတ်မယ်နော်အဲအဲ့ဒီမှာတရားလေးထိုင်နေ6လေးမှကျင်းနေတယ်အေးကျင်းနေတဲ့သဘောလေးကရဲရဲပြောကျင်းနေတဲ့သဘောလေးက
ငါချင်းနေလိုက်တာကနားရဆိုရင်နားနေတဲ့သဘောလေးကငါနားရလိုက်တာကတက္ကရာနဲ့ဒိဋ္ဌိနဲ့ပေါ့တက္ကရာဒိဋ္ဌိဖြစ်ချင်းလို့ဖြစ်ရတာလားခန္ဓာပေါ်ညံမရောက်လို့လားပြောပြောဘယ်ပေါ်ညံမရောက်လို့လဲဟုတ်ဒါကြောင့်မလို့သူတော်ကောင်းလူစင်းတို့ဒါတက္ကရာဒိဋ္ဌိဖြစ်တာနဲ့အိုးနာရကြီးကပြီးမပြီးနိုင်ဘူးရှင်နာကြီးကပြီးမပြီးနိုင်ဘူးဒါကြီးကမပြတ်နိုင်ဘူးဆိုတော့ဟောတတရာဒိဋ္ဌိဖြစ်လာဒီချင်းစုံနံပါတ်အေးဒါလောက်နာနေမှတော့သိတာပဲဣတာပါပဲအေးအုပ်စိတာဒိဋ္ဌိဖြစ်လာဘာဒိဋ္ဌိဖြစ်လာဟာဒီဘောမှာတန်တရာမကင်းတော့တန်တရာဝစိကိစ္စလာနှိမ့်ဆက်ပြန်ရောတော်ပြီတဲ့ညီခေါ်လို့တရားသခင်လိုက်လာတာငါလို့ဆိုငါဘာငါအေးစိအိမ်မှာအေးစိနေရမှာတဲ့ခုတော့တော်တဲ့ဘယ်နဲ့တော်တဲ့တဏှာကြီးလုံးလုံးကြီးနဲ့မလုံမရှက်ထိုင်းနေရတာတဲ့သရတရားကနဲ့နဲ့လာတာနော်ဟဲ့ဒါသရတရားကယော့ယော့လာတာအဲ့လိုမဖြစ်စင်းနဲ့နော်တော်ပြီတဲ့ငါနောက်ဆိုရင်တော်တဲ့မလိုက်တော့ဘူးတဲ့ဘယ်နဲ့တော်တဲ့လွယ်မှတ်နေရလားတဲ့စေးတာပြည့်အောင်ကျင်လိုက်တော်တယ်အဲ့ဒါဝဒကာကြီးတယောက်ရှောက်တယ်လို့ပဲရှင်မရဲ့တရားထိုင်တာမလွယ်ဘူးဗျာလေသူကတရားထိုင်နေတဲ့တခါတခါစိတ်တွေကဖောက်ပေါ်လာတယ်သူကအရင်တော့စံအိတ်တွေထမ်းခဲ့တော့အစံအိတ်တွေပဲပြေးထမ်းနေတာလေသူကသူကလည်းသူလို့ရှင်တာသူပြောတာနော်မလွယ်ဘူးဗျာတဲ့ဒါထိုင်ရတဲ့လုပ်ငန်းအဲ့ဒါပါလေနိစနစ်မသိရင်တော့ခက်နေတာဘူးဗျာဆရာကြီးပြောတယ်လို့နော်အဲ့ဒါတယောက်ကျတော့ဖြစ်ပြည့်ရှုဖြစ်ပြည့်ရှုတော့သူကတရုတ်ကြီးတရားထိုင်ခိုင်းတာဒါကြီးဖြစ်ပြည့်ရှုဖြစ်ပြည့်မရဘူးဗျာတဲ့တရုတ်ဆိုတော့သူလည်းသူအောင်ရတာသူကြည့်တာဒီလိုဝတ်သားတွေကြီးပဲမြင်နေတယ်ဗျာတော်တော့ဝတ်သားစားကျင်တယ်နဲ့တူပါတယ်နော်ဒါကြောင့်ကုလဲပဲဒါဟိုနှလုံးသွင်းမှန်မှုရတော့ကိုဟဲ့တော်တက္ကရာတိဖြစ်ပုံသိရမယ်ဖြုတ်ပုံသိရမယ်ခန္ဓာကိုယ်တွေကနားတဲ့ခြင်းနဲ့ကြိုက်တယ်ခဲတယ်အောင့်နေရတဲ့ရင်နဲ့ပူတဲ့စကနေကနေပေါ်လာပြီးဆိုရင်နားနေတဲ့သဘောလေးကတက္ကရာအဲ့ဒါငါနာလေးဥလိုက်ရင်အဲ့ဒါဒိဋ္ဌိဖြစ်တော့တာပဲဒီတက္ကရာပုံမှာအမြင်မှားတော့ကိုတက္ကရာဒိဋ္ဌိတယ်တဲ့ဒီတက္ကရာကအပြည့်မရှိဘူးနော်ဒိဋ္ဌိကပြည့်ရှိတာအဲ့ဒါသူတော်ကောင်းဥစဉ်တို့ရှုရပြောကြတယ်ဦးတဲ့တို့ဘာပြည့်ရှိလို့တုံးတို့မှတို့စီဝါရင်းနဲ့တို့အလုံးနဲ့တို့ကြိုင်နေတဲ့ကိုသားသမီးနဲ့အချိန်နဲ့တို့ဒီလောက်ရင်ဒီလောက်မြတ်ဒီလောက်နဲ့တို့စားကတော့ကနေရတာတဲ့ဘယ်သူပုံမှာမတော်မတရားမလုပ်ဘူးတဲ့ဒီစဉ်းစားကြည့်တဲ့ဘုသူ့ဘောင်ကမကောင်းတာစိတ်ကြံလို့လုံးနဲ့ကုပ္ပစီနဲ့ကိုဥ္စာနဲ့ကိုကဝင်နေတာတဲ့တို့မှာဘာအပြစ်ရှိလို့လဲသီလဘက်ကကြည့်ရင်တော့မှန်ပါတယ်တမအာဒီဝကြကြနဲ့လောက်ကင်စားတော့ပြီးတော့အဲ့ဒါကိုအရင်နည်းနဲ့ကိုစီဝါရင်နဲ့ကိုအလုံးနဲ့ကိုကင်နဲ့မှန်ပါတယ်ဒါသီလဘက်ကကြည့်ရင်တော့ပြည့်မရှိဘူးနော်အဲ့ဒါသစ္စာနုလောမိကဉာဏ်တွေကကြည့်မယ်ဆိုရင်တော့ကိုယ်နေတိုင်းသွားမှုလာမှုလှုပ်မှုရှာမှုဟာသူတော်ကောင်းတွေကဲနေတိုင်းနေတိုင်းသူတော်ကောင်းတွေအပြစ်တွေများတာဗျဘာတွေများလဲဒါပဲသူတော်ကောင်းတို့နော်ကဲတက္ကရာဒိဋ္ဌိဖြစ်လို့ဖြစ်မှန်းမသိလိုက်ဘူးတသရာဒိဋ္ဌိဖြစ်လို့ဖြစ်မှန်းမသိလိုက်ဘူးဒါပဲရက်ွက်တယ်မှာနာရင်ငါနာတယ်ကျင်ငါကျင်တယ်အောင့်ရင်ငါအောင်နေအိုးရှင်မရလဲငါမအောင်လို့ဘယ်သူအောင်ပါလဲငါမကျင်လို့ဘယ်သူကျင်ပါလဲပြောတော့ပြောမှာပြောတော့ပြောပါမစွဲစေနဲ့ဒါလည်းကြွေးအောင်မှန်နော်ဟိုပြောလို့မှားတာလားစွဲလို့မှားတာလားစွဲလို့မှားပါဗျာအဲ့ဒါအဲ့ဒါဒီဘက်ကကြည့်လိုက်တော့ပြောလို့မှားတာလားစွဲလို့မှားတာလားဒီအစွဲတွေကသူတို့ကောင်းလို့ဦးစင်းတို့ဘယ်ရှင်တို့ကမဟုတ်အေကန်နေအေးရဖြာကတ်ငါမှဖြစ်လေငါမှကျွမ်းလေငါမှနားလေခြင်းဒါရပြိမပြိနိုင်ဘူးအဲ့ဒီချိန်ကျတော့လာတော့တာပဲနှိမ့်ဆက်တော့တာပဲနော်ဒါကြောင့်မလို့ဥသင်တို့ဥတန်တိုင်းတို့ဆရာတော်ဘုရားကြီးဟောတဲ့တရားဓမ္မပါတယ်ဟဲ့ဥတန်တိုင်းခင်ဗျချက်ကောင်းဆိုနှိမ့်ဆက်လိုက်မယ်နော်သတိထားနော်သေကံနီးမှဒါလည်းနှိမ့်ဆက်မှာပဲတရောင်းလို့နော်အဲ့လိုကြည့်လိုက်တော့အော်ခန္ဓာကိုယ်တွေကပေါ်လာတဲ့ခါကျတော့တက္ကာလေးတွေပြုတ်ချင်နေဆိုရင်တော့ရားရလေးပေါ်လာရင်ဘယ်လိုသိရမလဲဖောင်းပြန်တယ်ပြောပါရဲ့လားဖောင်းပြန်ရှင်နာလေးပေါ်လာရင်လည်းအောင်လာလေးပေါ်လာရင်လဲပူလာလေးပေါ်လာရင်လဲဟိုဗရမလေးပဲပေါ်လာပေါ်လာရှာလာဖောက်ပြန်လာဟိုခန္ဓာကိုယ်တွေကနားရခြင်းနဲ့ကြိုက်တယ်ခဲတယ်အောင့်နေရတဲ့ရန်နဲ့ပူတဲ့စကနေကနေမောင်ကနေပေါ်လာပြီဆိုရင်ရှာလာဖောက်ပြန်လာဟာဖောက်ပြန်တယ်ဆိုတာအမှားတိလားအမှန်တိလားမှန်နာက
တမ္မာမျက်နာကဒိဋ္ဌိပေါင်းလိုက်တော့တမ္မာဒိဋ္ဌိအမြင်ပေါင်းလိုက်တော့ဘာလဲလဲတမ္မာဒိဋ္ဌိအမြင်ပါဗျာဒါဆိုရင်သူတော်ကဥစဉ်ကခုတော့အတိလေးပြောင်းသွားပြီခေါင်းလေးမြန်ကြိုက်လိုက်ရင်ဘယ်လိုမှတ်မှာဖောက်ပြန်တယ်ခြေလေးမြန်ကျင်လာရင်ခြေလေးမြန်အောင့်လာရင်ခါလေးမြန်နာလာရင်ဟိုဘယ်တမာလေးပဲပေါ်လာပါလားဆက်လာဖောက်ပြန်လာလားဟောပြန်တဲ့သဘောတရားဖောက်ပြန်တယ်လို့အမှန်တိမတော့ငါနာတယ်ငါကျင်တယ်ငါအောင့်တယ်ငါပူတယ်ဆိုတဲ့ဒိဋ္ဌိယူတယ်လာပေါင်းမလားလာပါဘူးအဲ့ဒါတက္ကະဒိဋ္ဌိကိုခွာနေတာဘာကိုခွာရလဲတက္ကະဒိဋ္ဌိကိုခွာတာပြောပြောပါလေတက္ကະဒိဋ္ဌိကိုခွာတာခန္ဓာပေါ်ဘာရောက်တာပြောတက္ကະဒိဋ္ဌိကိုခွာနေတာတော်တော်နော်မယေနောစကနေကျင်အော်ဖောက်ပြန်တဲ့သဘောလေးပါလားစကနေအောင့်လိုက်ဖောက်ပြန်တဲ့သဘောလေးပါလားရှုနေရတော့ခန္ဓာမှာရှုနေမှတ်နေနေပေါ့ဗျာเนาะစကတရားလေးထိုင်နေတယ်စကနေအော်ဖောက်ပြန်တဲ့သဘောလေးပါလားစကနေအွန်လိုင်းတော့ဖောက်ပြန်တဲ့သဘောလေးပါလားဖောက်ပြန်နေဆိုတဲ့သဘောတရားကိုသိလိုက်တဲ့အခါတက္ကာယဒိဋ္ဌိကိုအတိညာဉ်နဲ့ခွာနေတာတကယ်အလုံးလုံးရင်းနဲ့ဆိုရင်တော့အပွားဉာဏ်နဲ့ခွာတာပေါ့ဗျာအပွားဉာဏ်ကနေအပေဉာဏ်ဆင့်စီသွားရမှာပဲเนาะဓာတ်တရားလေးဆိုင်နေတဲ့ခန္ဓာကိုယ်တွေကစကနေရေကနေမောကနေချင်းကနေအောင်ကနေပုကနေကဲကနေခဲကနေဘယ်နေရာကပဲပေါ်လာပေါ်လာကိုယ်ကဘယ်လိုသိရမလဲဖောက်ပြန်တယ်ဖောက်ပြန်တာလည်းသိရမယ်မရှိတာလည်းသိရမယ်အဲ့တော့ဖောက်ပြန်တယ်ဆိုတဲ့စကလုံးနဲ့ဖြစ်ဆိုတာနဲ့တူတူပဲဒီလိုကြည့်လိုက်အောင်ပျက်စီးတဲ့သဘောလေးပါလားရှုနည်းလေးရတော့ဒီမှာခဏကစကနေချင်းတယ်ဖောက်ပြန်တော့လေမရှိတော့ပါဘူးသူဖောက်ပြန်တယ်လို့လည်းသိရမယ်မရှိတာလည်းသိရမယ်နော်ဖောက်ပြန်တဲ့သဘောလေးပါလို့တိလိုက်တော့ဟောတက္ကະဒိဋ္ဌိကိုခွာနေတာဖောက်ပြန်တဲ့သဘောတရားလေးအော်မရှိတော့ပါလားဆိုတော့တတ္တရာဒိဋ္ဌိကိုခွာနေဟောနောက်တော့ဖောက်ပြန်တဲ့သဘောတရားလေးအစားထုတ်တာတွေ့လိုက်တော့အုပ်စိရာဒိဋ္ဌိကိုခွာနေတာကိုယ်တိုင်မြင်ကိုယ်တိုင်တော့တန်တရာကင်းတာပေါ့ဗျာတန်တရာကင်းဉာဏ်အလင်းလာတတ်တယ်တရားနှလုံးသွင်းမှန်ရမယ်ဒိဋ္ဌိကွာရမယ်ဖြစ်ပြတစ်ချက်မြင်တိုင်းမြင်တိုင်းမှာဒါဒိဋ္ဌိခွာနေတာပဲဗျာနော်တရားခန္ဓာကိုယ်တွေကရမ်းမှုကျင်မှုကြိုက်မှုအောင့်မှုလူတွေပေါ်လာအရင်တော့အိုးငါ့နဲ့ရလိုက်တာအိုးငါ့နဲ့ကျင်လိုက်တာငါ့နဲ့ပူလိုက်တာခုတော့အဲ့လိုမဟုတ်တော့အတိပြောင်းသွားပြီရတာလေးပေါ့ဩဖောက်ပြန်တဲ့သဘောလေးပါလားကျင်တာလေးပေါ်လာရင်ဩဖောက်ပြန်တဲ့သဘောလေးတမုရိယဓမ္မနုပ္ပတိဝါရူပတမေဝိဟာတတိဝေယဓမ္မာနုပ္ပတိဝါဒုပ္ပတမေဝိယတတိပေါ်လာတဲ့ယုတ်တမလေးကဖောက်ပြန်တာလဲသိမရှိတာလဲသိပြောပါရဲ့လေဖောက်ပြန်တာလဲသိမရှိတာလဲသိပြန်ပြောအောင်ပါရဲ့လေဖောက်ပြန်တာလဲသိမရှိတာလဲသိဟာဖောက်ပြန်တဲ့သဘောလေးကိုဘယ်သူကပြတာလဲခန္ဓာကပြတာပြောဘယ်သူကပြတာလဲဘယ်သူကသိတာဉာဏ်ကသိတယ်ပြောဘယ်သူကသိရလဲဖောက်ပြန်တာချလာခန္ဓာလားသိလိုက်တာကခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောင်းဒိဋ္ဌိပြောင်းမှနိဗ္ဗာန်ရောက်ပြောပါရဲ့လေခန္ဓာဉာဏ်ရောက်ဒိဋ္ဌိပြောင်းဒိဋ္ဌိပြောင်းမှနိဗ္ဗာန်ရောက်ခန္ဓာဉာဏ်မရောက်ဒိဋ္ဌိမပြောင်းဒိဋ္ဌိမပြောင်းမိုင်းမင်းဘယ်လိုဖြစ်သွားလဲခန္ဓာဉာဏ်မရောက်ဒိဋ္ဌိမပြောင်းဒိဋ္ဌိမပြောင်းမိုက်ကအဲ့နာကြောင့်မပြတ်ပြတ်သွားတာခဲ့ကြီးဟောငရေမင်းကြားမှာဆိုလို့နဲ့တူပါအဲ့ဒါဒိဋ္ဌိမပြောင်းရင်တော့ဒေဦးနဲ့ဒိဋ္ဌိဒိဋ္ဌိနဲ့ဒေဦးကတော့ဝမ်းဆက်ပဲဗျဒါပဲတော်တော့စဉ်းစားအဲ့ကြောင့်မသူတို့ကောင်းတော့ဩသစ္စာတရားနာကြားတာအင်မတန်မှထူးခြားပါလားအဲ့ဒါသစ္စာဓမ္မနာကြားတဲ့ကျေးဇူးတရားတွေကအင်မတန်မှကျေးဇူးများတာပါလား။ဒါကြောင့်မလို့အလုံးတော်ဒုသူတော်ကောင်းများဆိုတာပြောသလိုပါပဲနော်။အဲ့ဒါဆရာတော်ဘုရားကြီးကတော့အလင်းတင်တိုင်းအကြောင်းကျိုးတင်တိုင်းဆရာတော်ဘုရားရဲ့ဓမ္မတွေလည်းလာရောက်ပြီးတော့ဆရာတော်ဘုရားကြီးကိုယ်တိုင်လည်းပဲကြောက်ရောက်ပြီးတော့တရားဓမ္မတွေဟောတာပါပဲနော်။ဟောတဲ့အစဉ်တွေလည်းဥပ္ပစဉ်တွေလည်းကျွမ်းသွားမှာပဲ။အဲ့ဒါဥစဉ်တို့လည်းပဲအကြောင်းကျိုးတင်ရင်လည်းပဲကြွလာတာပေါ့ဗျာနော်။လေဒါကြောင့်အလုံးမဲ့ဒီမှာရှိကြတဲ့တို့သူတော်ကောင်းများကလည်းတို့ရှိတဲ့အာလင်းနဲ့ယုံနိုင်တဲ့အာလင်းနဲ့ယုံကြမယ်အလုံးနော်အဲအဲ့လားဒီလိုပဲတစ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 စူးစမ်းရတာဟုတ်ဗျာမိုးရေပုတ်တယ်စုပါမြန်ရင်အင်းအင်ကြီးဖြစ်တတ်ပါတယ်အဲ့ဒါတဲဝင်လေးတွေစုပါမြန်ရင်တောင်မိုးကြီးဖြစ်တတ်ပါတယ်အဲ့ဒါကြောက်ကလေးတွေစုပါမြန်ရိုက်ခတ်ပါမြန်တော့ဟိုအဲ့ဒါတောင်ကြီးတွေဖြစ်တတ်ပါတယ်ဒီလိုပါပဲ
ကျူးစားသွားတာပေါ့ဗျာနော်ကိုလည်းပဲအဲ့ဒီတိုင်မှာပဲတရောင်းတို့တရားစကားမွေးကြီးလည်းအောင်မြအောင်ကျူးစားကြမယ်အဲ့ဒါကျူးစားရင်တရားတမိုက်လည်းဒီလိုပဲနည်းနည်းစူရမှာလေဟာပြီးခဲ့တဲ့နှစ်ဘက်ကဟောဝါစူဝါကောင်းအဲ့တရားတမိုက်ဆိုဟောခုထက်နာတော့ထက်တည်တိုးတာပေါ့ဗျာဓမ္မစကားနေ့တိုင်းကြားကစိတ်ထားပွလိရဲ့တိညာထက်ဤတဲ့တရားဆိုတာကတစ်ချိန်နဲ့နာရမှာလားအချိန်ချိန်နာရမှာလားပြောပြောတခြင်းနဲ့နားမလားခြင်းနားမလားခြင်းနားပါဒါကြောင့်မလို့ဥစဉ်တို့မာဘောရိမြတ်ဆရာတော်ဘုရားကြီးရဲ့အဆုံးမလို့ပေါ့ဗျာသမင်းစားသလိုတရားဆိုင်ရင်သိတ်ကောင်းပါပဲဗျာဆရာကြီးကနော်ဟဲ့ဒါသမင်းစားသလိုတရားဆိုင်ရင်ခင်ဗျားတို့သိတ်ကောင်းပါပဲနော်ဟိုစီဝါရှာသလိုတရားရှာရင်လည်းသိတ်ကောင်းပါပဲနော်ကောင်းလိုက်တာနော်ဆရာတော်ကြီးရဲ့အဆုံးမလေးနော်သမင်းစားသလိုတရားဆ ਾਇ ရမယ်စီဝါရှာတယ်လို့တရားရှာရမယ်တဲ့ဗျာเนาะအဲဒါကြောင့်မလို့သူတော်ကောင်းတို့ဆိုတော့ဆရာတော်ကြီးတွေအဆုံးမလေးတွေပြန်ပြန်ပြီးတော့ကိုယ့်ကိုအားပေးပေးတရားဓမ္မပိရိဆရာတော်ဘုရားကြီးအဆုံးမလို့ပဲဗျာစိတ်ပိုင်အိယာကရိတ်တာဖြစ်တယ်အဲဒါမိမိတို့စိတ်ပိုင်ကိုနေစဉ်နေတဲ့အာစိဏကံလေးတော့ကြိုးစားပေးတရားခဏကနားတဲ့ချင်းနဲ့ကြိုက်တယ်ခဲတယ်အောက်နဲ့ရတဲ့ရနဲ့ပူတဲ့စကနေကနေမကနေပေါ်လာပြီဆိုရင်ကိုယ်ဘယ်လိုဆုံးပြရမလဲပေါင်းပြန်တယ်ပြောပါရဲ့လေပေါင်းပြန်တယ်ရလာလေးပေါ်လာရင်လေပေါင်းပြန်ရှင်လာလေးပေါ်လာရင်လေအောင်းလာလေးပေါ်လာရင်လေပူလာလေးပေါ်လာရင်လေဘယ်ဓမ္မလေးပဲပေါ်လာပေါ်လာရှာလာဖောက်ပြန်လာလားဖောက်ပြန်တယ်ဆိုတာအမှားသီလားအမှန်သီလားမှန်နာကတမ္မာမြင်နာကဒိဋ္ဌိပေါင်းလိုက်တော့တမ္မာဒိဋ္ဌိအမြင်ပေါင်းလိုက်တော့ပါရဲ့လေဟောပြန်တဲ့သဘောတရားလေးမရှိတော့ပါလို့ဆုံးမြဲချလိုက်တော့တမ္မာတင်ကပ်ပါဆုံးမြဲချလိုက်တော့ဘာလဲတမ္မာဒိဋ္ဌိကမြင်တယ်တမ္မာတင်ကပ်ပါကမရှိတော့ပါလားလို့ဆုံးမြဲချလိုက်တာပဲမြင်တယ်ဆုံးမြဲချတယ်ဒါဘာလို့လဲဆိုတော့မြင်တယ်ဆိုတော့ဟောပြန်တဲ့သဘောလေးမရှိတော့ပါလားဟောပြန်တဲ့သဘောလေးမရှိတော့ပါလားပြတာကခဏပြမှာပဲဟောပြန်တဲ့သဘောလေးကိုတွေးလိုက်တာကအဖြစ်ကိုတွေးလိုက်တာပဲတရားဤတော်လေးမရှိတော့ပါလားတွေ့လိုက်တာကအပြက်ကိုတွေ့လိုက်တာဖြစ်တာလည်းတွေ့ရတယ်ပြက်တာလည်းတွေ့ရတယ်အဲ့ဒါဥရိယဝေယရှင်ကြီးဥရိယဆိုတာကဖြင်းဝေယဆိုတာကပြက်ကဲဖြစ်ပြီးပြက်လို့ဘာသစ္စာဖြစ်ပြက်သမျာသင်္ခါရဒုက္ခသစ္စာမံဆိုကြအောင်ဖြစ်ပြက်သမျာသင်္ခါရဒုက္ခသစ္စာမံဟာဖြစ်ပြက်ဆိုတာစောက်ထဲမှာလားခန္ဓာထဲမှာလားပြိကတော်တယ်မလားခန္ဓာထဲမလားပြိကတော်တာချလာမှတ်တမ်းလားဘယ်သူရဲ့မှတ်တမ်းခန္ဓာရဲ့မှတ်တမ်းပြောပါရဲ့လေဟူးဒါကြောင့်မလို့သူတော်ကောင်းတို့ဥစဉ်တို့ဆရာတော်ဗျာကြီးကခမရတို့ဗျာတဲ့စာရွက်ထဲကစာတော့ဘယ်ငန်မလဲဗျာစာအုပ်ထဲကစာကမှငန်တာပေါ့ဗျာတရားနိုင်ရင်သိတာစာရွက်ထဲကစာဆင့်ရှိသေးတာနော်စာဖရင်သိတာကစာရွက်ထဲကစာဆင့်ပဲရှိသေးတာစာဦးရရစာစဉ်ကိုတိုင်ကိုကြအလုံးလုံးလိုက်တော့အော်ဖောက်ပြန်တဲ့သဘောဟုတ်ပါလားဖောက်ပြန်တဲ့သဘောလေးမှန်ပါလားကိုတိုင်ကိုကြဆုံးပြချလိုက်တော့စာဦးရရစာကဗျာတဲ့ရက်ကြည့်တော့ငန်နဲ့ပြင်မှာခါတက်တက်အရသာလေးတောင်ရပါသေးတယ်ဒါဆိုကြီးပေးတဲ့ဥမာနော်သိကောင်းတာနော်အဲ့တိုင်မဲ့တို့ကောင်းတို့ဥစဉ်တို့ကိုယ့်ရဲ့ခန္ဓာတွေကသဘောတရားတွေဖြစ်ပြက်ဓမ္မကိုတော့ကိုကနေအောင်ကြည့်ကိုအလုတ်ကနော်အဲ့ဒါခန္ဓာကိုယ်တွေကပေါ်တိုင်းပေါ်တိုင်းဓမ္မလေးတော့ဖောက်ပြန်တော်လေးမရှိတော့ပါလားဖောက်ပြန်တော်လေးမရှိတော့ပါလားအဲ့ဒါပိုင်ပိုင်နဲ့နဲ့ကိုယ်ကဆုံးမြတ်ချနေတော့ဟောဥရိယဝေယဉာဏ်ပေါ့ဗျာဘာဉာဏ်နဲ့လဲကိုယ်ကနားတဲ့တရားကလည်းသစ္စာတရားနောက်ဒီဓမ္မတွေကိုလည်းနှုတ်ထဲမှာစောင်းတယ်နှလုံးသွင်းကလည်းမှန်းနေတယ်ယုံနံလည်းကွဲနေတယ်အကြောင်းကျိုးလည်းကွဲနေတယ်ဖြစ်ပျက်ကိုမြင်နေတဲ့အခါကျဟောဒိဋ္ဌိကိုလည်းခွာတယ်အင်္ဂါ၄ရက်နဲ့ပြည့်စုံတယ်ဖြစ်ပျက်ကလည်းပြန်ပြန်ကြီးမြင်နေတယ်အဲ့မဲ့လေခန္ဓာရလာတော့အဲ့မှာပဲသုတေကြသွားနိဗ္ဗိဏဉာဏ်ဖြစ်ပြမုံတဲ့ဆင့်ဖြစ်ပြအဆုံးကိုမြင်တဲ့ဆင့်သူမရောက်သေးဘူးဒါပေမဲ့သုတေကြသွားတဲ့အခါကျတော့ तू အလုလုံနေတာကခန္ဓာဖြစ်ပြရှုရဉာဏ်ကမဲ့ခန္ဓာဖြစ်ပြရှုရဉာဏ်ဒါတော့ကြည့်လိုက်တော့ဒီယုံနံကွဲသွင်းတဲ့အခါကျတော့အော်ကျလူခန္ဓာလည်းယုံနေနံပဲနတ်ခန္ဓာလည်းယုံနေနံပဲအဲ့တော့ဘဝအဆွန်တမလွန်တွင်ထူးချွန်အံ့လောင်နတ်ပြည်ရောက်ရဲ့မဖောက်မပြန်သောတာပန်စေဧကံဖြစ်မီမလစ်ဝိပဿနာအကျိုးတည်းဝိပဿနာအကျိုးပြတယ်မှာနော်
ငါလေးရက်နဲ့ကိုက်ကြီးဖြစ်ပြမဲ့ကိုက်ပြီးတော့ဒါသေသွားဒုတိယဘဝမှာနတ်ခန္ဓာစားလို့ရပြီးတော့သူတော်တွေသောတာပန်ကအရင်တီးနေတယ်နတ်ခန္ဓာရတာနောက်မှသိရတာသောတာပန်တီချောင်းနီလန်ကောင်ပြောပါလေသောတာပန်တီချောင်းနီလန်ကောင်မှာနတ်ခန္ဓာသွားစားလို့ရတာရတော့လေ तू ကဒီအဒီအလုပ်ပဲပြန်လုပ်နေတာပဲခန္ဓာဖြစ်ပြရှုတဲ့ဉာဏ်ကမှဖောက်ပြန်တော့လေမရှိတော့ပါလားဖောက်ပြန်တော့လေမရှိတော့ပါလားဖောက်ပြန်တာလည်းသိတယ်မရှိတာလည်းသိတယ်ဦးဖြစ်ပြဓမ္မပဲမြင်စိတ်နေတော့အဲ့တော့ဒုတိယဘဝမှာနတ်ခန္ဓာစားလို့ရပြီအမှသောတာပန်နဲ့သားတော်လောင်သောတာပန်နဲ့သမီးတော်လောင်သွားဖြစ်ရတာဗျာကဲသူတော်တရားရဲ့ကျေးဇူးဘာရဲ့ကျေးဇူးလဲတရားရဲ့ကျေးဇူးပါဗျာဟဲ့အဲ့ဒါတရားရဲ့ကျေးဇူးသူတော်သောတာပန်တီချောင်းနီလန်ကောင်ဓမ္မအစဉ်နဲ့မှသူတော်တို့ဒါလေးတွေသိသိကျင်တယ်နော်ဟဲ့ကြောင့်သူတော်တို့ဒီနေ့လုံးနေတဲ့အလုပ်တွေကတဲတဲ့ရေသွန်တို့တော့ပျောက်ပြတ်သွားမှာမဟုတ်ဘူးเนาะဟဲ့ဒါကိုကျင့်သုံးတဲ့တရားတွေကဓမ္မဝေရက္ခတိဓမ္မစာတိတရားကျင့်သုံးတဲ့ပုဂ္ဂိုလ်တရားကပြန်လဲပြီးတော့ဆောင်းလျှောက်တာเนาะဟဲ့ဒါဆောင်းလျှောက်ပါလိမ့်မယ်သူတို့ကောင်းလို့ဦးဇင်းတို့တရားနံပါတ်၁ပုဂ္ဂိုလ်မှတ်ခဲ့ပါသူကနတ်ခန္ဓာစားလို့ရပြီးတော့သောတာပန်တည်သွားတယ်နောက်တော့ကနံပါတ်၂နံပါတ်၂ပုဂ္ဂိုလ်ကလည်းသူလည်းပဲသစ္စာတရားနာနှုတ်ထဲဆောင်ယောနိတော်မဏိကနှလုံးသွင်းကလည်းမှန်မှန်တဲ့ပြင်မှာသူကဒိဋ္ဌိကိုလည်းသိညာနဲ့ခွာထားတာဖြစ်ပြမှာကြိုက်နေတာပေါ့ဗျာเนาะအဲ့တော့ယောဂဝိညာဉ်နှိမ့်ဆက်ပြီးစွတ်စွတ်ကြာတော့သူကသူတော့နှက်ပြီးရောက်ပြီးတော့ဟိုမှာကြည့်ရရတခါတခါမှာဥစဉ်တို့ဒီတုတိယနှက်ပြီးမှာတရားဝိဒ်ကြီးက9ရက်တပတ်တရားဝိဒ်ကြီးရှိတယ်နှက်ပြီးမှာလဲစရုမာတွေတာဝန်သားယာမတုတိယနေမန်တွေပြဏနေမတာဝတ္တဝတိတွေအဲ့မှာအများဆုံးကတော့တုတိယနှက်ပြီးပေါ့เนาะအဲ့ဒီတရားဝိဒ်မှာလူပြည်ကအဘိညာဉ်ရတဲ့ယန္တာရှင်မြတ်ကြီးတွေတက်ပြီးတော့တရားဟောပေးတာတရားဟောပြီးတော့အဲ့ဒီနံပါတ်1ပုဂ္ဂိုလ်ကသူကလည်းအဲ့တရားဝိညာဉ်ကသူကတွေ့တာဥမာဆရာတို့ရတရားဟောနေတာသဗ္ဗေသင်္ခါရနိစ္စာယရာပညာယပန္တိအတ္တနိဗ္ဗေတိဒုက္ခေအတ္တမကောဝိတ္တရိယသင်္ခါရပြုပြင်ပေါ်လာတဲ့ယုံနံဓမ္မသင်္ခါရတရားတွေကဝရဧကံစင်စင်အနေစာပြစည်းခြင်းမှလန်းဆုံးတယ်ဒီတရားလေးနားလိုက်ရတော့အော်ဒါငါလူပြည်မှာတော့ငါနားခဲ့ရတဲ့တရားပါလားပြန်ပြီးတော့သူသတိရတာနော်ဒါမဟုတ်ဆရာတော်ဘုရားကြီးဟောတော့ငါနားခဲ့တဲ့တရားမာသီဆရာတော်ဘုရားကြီးဟောတော့ငါနားခဲ့တဲ့တရားစွန်းလွန်ဆရာတော်ဘုရားကြီးဟောတော့ငါနားခဲ့တဲ့တရားသင်းကိုဆရာတော်ဘုရားကြီးဟောတော့ငါတရားဝေဦးဆရာတော်ဘုရားကြီးဟောခဲ့တဲ့တရားဖောက်ဆရာတော်ဘုရားကြီးဟောခဲ့တဲ့တရားဟာဒါတော့ပါရုပ်ဆရာတော်ဘုရားကြီးဟောတဲ့တရားဆရာတော်ဘုရားကြီးတွေကိုပြန်သတိရတော့တာ။အော်ဒါကျေးဇူးတော်ရှင်ဓမ္မရံဒီဆရာတော်ဘုရားဟောတော့ကနားခဲ့ရတဲ့တရားပါလားဒီပြန်သတိရတာ။အတရားတည်းမှာပြန်သတိရတာနော်။တရားစခန်းမှာတစ်ချိန်မှမဝင်ဘူးတဲ့ပုဂ္ဂိုလ်။တရားရိပ်တာတောင်တစ်ခါမှမသွားဘူးတဲ့ပုဂ္ဂိုလ်။ဘယ်လွယ်မလဲဗျာတို့အောင်လို့နော်။တရားနဲ့ဝေးတဲ့ပုဂ္ဂိုလ်တော့ဖြစ်လေနှစ်သားနဲ့တမီသွားဖြစ်မှာပဲ။ချိန်တန်တော့ပြန်ပြုတ်ကြမှာပဲ။သောတာပန်ဖြစ်နေအဲအဲ့ဒါသောတာပန်နဲ့ဝိသရဝိနေမှာပဲเนาะတရားသူတော်အောင်တရားစကန်းလေးအလင်းတင်အကြောင်းကျုပ်တင်ဝင်ပေးဆိုတာဒါပြောတာเนาะအဲ့တော့အော်ငါနာခဲ့တဲ့တရားသူကဒီနတ်ခန္ဓာဆိုတာကသူတော်အောင်ဥစဉ်တို့ခန္ဓာလို့မတူဒီမှာသွေးတွေတို့တလိပ်တွေတို့အဲဒီဘက်ကဥစဉ်တို့ခန္ဓာကိုမှပြောမယ်ဆိုရင်တော့ဒီဟာဒီခန္ဓာကိုကြီးကသွေးတွေတလိပ်အဲ့လိုရှိရမို့သူတို့ခန္ဓာကိုတန့်ရှင်းစင်ကြဲနေညာလေကြည်တာဟုတ်ဗျာเนาะဒါရောက်မလို့ဥစဉ်တို့ဘုရားရှင်ကိုတော်မြတ်ကြီးဟိုမှာပဋ္ဌာန်းဒေသနာတော်ဗိဓမ္မာဒေသနာတော်မြတ်ကြီးဟောတဲ့အခါကျတော့နတ်ပြည်မှာတက်ဟောရတာပဋ္ဌာန်းဒေသနာเนาะတထိုင်နေတဲ့အဲ့တရားဓမ္မတွေကိုအကုန်လုံးပြအောင်နတ်သားနဲ့သမီးဟောလို့ရတာဟုတ်ဗျာเนาะဟဲ့ဒါတို့ဟိုမှာကြည့်လိုက်တော့တရားဓမ္မနာတော့ညာတွေကလည်းကြီးပြောနေတာနှုတ်ပြတဲ့အခါကျတော့အဲ့ဒီမှာဒုတိယပုဂ္ဂိုလ်ကသူကယန်းတော်ရှင်မြတ်ကြီးဟောတဲ့တရားကိုနာပြီးတော့အဲ့မှာဖြစ်ပြမဲ့ကြိုက်ပြီးတော့သောတာပန်တည်သွားလာလူဘဝမှာသောတာပန်မတည်မဲ့နတ်ခန္ဓာစားလို့ရယန်းတော်ရှင်မြတ်ကြီးတွေဟောတဲ့တရားကိုနာပြီးတော့သူသောတာပန်တည်သွားတာအဲ့တော့မှတ်မယ်ဆိုရင်ယန်းဟောမှတည်ခွင့်ရတယ်ဘာနဲ့ဥမာပေးထားလဲဆိုရင်ဦးဇင်းတို့ရှင်းမင်းနေလက်တက်ကစီတန်ပေါ့ဗျာဥမာ3နာရီထုတ်ပြီးဆိုရင်3ချက်တည်တယ်4နာရီထုတ်ပြီးဆိုရင်4ချက်တည်တယ်အဲ့ဒီစီတန်ကဥမာဆိုရင်ယန်းကောင်မှာဒီစီတန်ကြီးကြားဦးတယ်ဟင်္ဒရာရောက်လို့အဲ့ဒီသုံးချက်တန်ကြရင်လေဩဒါကအဲနိုင်အချက်ပေးတယ်လို့သူကတန်တည်တယ်ဝေဝါးခြင်းနေမဖြစ်ဘူး
ကိုလည်းဟောငါလူပြီးတော့ငါနားခဲ့တဲ့တည်းအခုပြန်နားရတာပါလားအဲ့ကျမှတော့တာပဲတည်တာဘာကြောင့်လဲသစ္စာတရားနာနှုတ်ထဲဆောင်နှလုံးသွင်းမှန်ဒိဋ္ဌိကွာပြီးတော့ဖြစ်ပြက်မဲ့ကြိုက်နေတဲ့ပုဂ္ဂိုလ်ကိုပြောတာဒုတိယဘဝမှာတော့တာပဲတည်သွားတယ်အဲ့တော့ကြည့်လိုက်တော့နောက်နံပါတ်3ပုဂ္ဂိုလ်သူကလည်းပဲလူပြီးမှတော့သစ္စာတရားကိုနားခဲ့တယ်နှုတ်ထဲဆောင်နှလုံးသွင်းကလည်းမှန်တယ်ဒိဋ္ဌိကိုလည်းအဋ္ဌဉာဏ်နဲ့ခွာထားပြီးတော့ဖြစ်ပြက်မဲ့ကြိုက်အောင်ကြိုးစားနေတယ်အဲ့တော့နတ်ပြည်ရောက်တဲ့ခါကျတော့တခါတခါကျတော့သူကကြာမင်းကြီးလာခေါ်တာရှိတယ်။တောတာပန်ကြာမင်းကြီးတို့နော်အနာဂံပြမာကြီးတွေတို့။ဟာရောတောတာပန်နှစ်သားတွေကတရားဓမ္မလာခေါ်တာပဲသူတို့လည်းသဗ္ဗေသင်္ခါရာနိစ္စာယရာပညာယပတ္တိအတ္တနိဗ္ဗာန်တိဒုက္ခဧတမကောဝိတ္တရိယ။သင်္ခါရာပြုပြင်ပေါ်လာတဲ့ယုံနာဓမ္မသင်္ခါရာတရားတွေကဝတ္တဧကံစင်စင်အနိစ္စာပျက်စီးခြင်းမှာလန်းဆုံးတယ်။ရာဓာပညာယပတ္တိတဲ့သိခြင်းပညာဉာဏ်ဖြင့်ကြည့်လိုက်တမ်းပါဥရိယဝေယဉာဏ်အဲ့ဒါနံပါတ်1ကနိဗ္ဗိဏဉာဏ်ဖြစ်ပြမုန်းတဲ့ဉာဏ်နံပါတ်3ကဣဒ္ဓမဂ္ဂဝိတ္တရိယဖြစ်ပြဆုံးကိုမြင်တဲ့ဉာဏ်ဟောအဲ့ဒီနံပါတ်3ပုဂ္ဂိုလ်ကျော်ကလည်းတရားမင်းတို့အနာဂံမြတ်ကြီးတို့ဟောတဲ့တရားကိုနားပြီးတော့သူလည်းအဲ့ဒီမှာပဲသောတာပန်တည်သွားတာသောတာပန်တည်ကြောင်းနိလန်ကောင်းဒါကိုဥမာကဘာနဲ့ပြည့်ရဆိုရင်ခယုသင်းတန်နဲ့ဥမာပေးတယ်မလို့ရှင်းမင်းနေလက်ထက်ကမင်္ဂလာယွင်ခူသင်းကိုမှုတ်တယ်။နောက်နိုင်ငံတစ်ခုကိုသွားပြီဆိုရင်လည်းပဲအော်ဒါဘာတန်လဲလို့တန်တရားမဖြစ်တော့ဘူး။ရင်ချဘူးတဲ့ခူသင်းတန်ခုဒီတန်ပဲပြန်ပေးတာမင်္ဂလာရှိလိုက်တာပေါ့။အဲ့လိုပဲအော်လူပြည်တော်ကငါနာခဲ့တဲ့တရား။ငါဗေဒမာယုံမှာတော့ငါနာခဲ့တဲ့တရားလေး။ခုဒီတရားကိုငါပြန်ပြီးတော့နာတာ။အာတရားပြန်နာတော့သူကတော့ကြည့်လိုက်တဲ့ခါကျတော့နဗ္ဗီရောက်တော့မှသူကထက်ဆင့်တရားနာပြီးဖြစ်ပြမြင်မှုဆိုပြီးသောတာပန်တည်သွားတာနံပါတ်3ပေါ့နော်နံပါတ်4ပုဂ္ဂိုလ်ကျတော့သူကသစ္စာတရားနာနှုတ်ထဲဆောင်နှလုံးသွင်းကလည်းမှန်နေတယ်အဲဒီဘက်ကဒိဋ္ဌိကိုလည်းအသိဉာဏ်နဲ့ခွာထားတဲ့ယုံနံအကြောင်းကျိုးပညာပရမတ်တွေလည်းကွဲနေတာဖြစ်ပြမဲ့လည်းကိုင်းနေတဲ့ပုဂ္ဂိုလ်တငယ်ချင်းဓမ္မမိတ်ဆွေချင်းချင်းပြန်တွေ့တာပြန်တွေ့တာနဗ္ဗီမှာဟဲ့ဒါပြန်တွေ့ဟဲ့ကြည်စမ်းနေ့ဝါတလုံးဓမ္မတဲ့မကိုရီတာမလားလာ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 ဟဲ့ချီတန်ဟာအဲ့ဒါတူတူတရားတူတူထိုင်ခဲ့တာလေအဲညီငါကြည့်နေတာငါထင်နေတော့ညီငါတို့ဟိုမှာလေမတရားကြီးတာလာတော့တို့လေအဲ့ဒီမှာထိုင်ပြီးတော့လေတို့အတင်းနေအတင်းနေမပါဘူးနော်ညီငါကြည့်တွေ့ဘူးတယ်ငါမြင်ဘူးလို့ကြည့်နေတာအဲ့ဟုတ်တယ်ငါလည်းကြည့်နေတာပဲကွဲကွာသွားတဲ့တငယ်ချင်းနှစ်ယောက်ကိုပြန်တွေ့တယ်လို့ပဲဟဲ့ညီနတ်ပြည်ရောက်ပြီဆိုမပေါ့နဲ့နော်အချိန်မေးအပယ်လေးပါကြာသွားနိုင်တယ်ကိုတရားလေးကိုနှလုံးသွင်းတို့နာခဲ့တဲ့တရားလေးပြန်ပြီးတော့နှလုံးသွင်းပြီးယုံနဲ့နေအကြောင်းကျိုးတွေပညာပရမတ်တရားတွေပြန်ဆွင်းတွေ့ပြီးတော့တငယ်ချင်းဟောမှတိခွင့်ရတယ်အဲ့ဒါဖြစ်ပြက်မတ်ကြိုက်ပြီးတော့အဲ့ဒီမှာပဲသောတာပန်တည်သွားတာဒါကြောင့်သောတာပန်တည်ဖို့ရာအတွက်ကတော့အင်္ဂါပနည်းရတယ်နံပါတ်1ဗာတရားနာနံပါတ်2ကနှုတ်ထဲမှာနံပါတ်3ကနှလုံးသွင်းမှန်ရကဲနံပါတ်4ကဒိဋ္ဌိ꽈ရမယ်အင်္ဂါ4ရဲ့နဲ့ကဲဖြစ်ပြမဲ့တာကဲလို့ရတော့ဘဝအစွန်တမလွန်တွင်ထူးချွန်အံ့လောက်နတ်ပြည်ရောက်ရဲ့မဖောက်မပြန်သောတာပန်စေဧကံဖြစ်မိမလစ်ဝိပဿနာအကျိုးတည်းဒါကြောင့်မလို့ဝိပဿနာရဲ့အကျိုးတရားတွေကပုထုဆင်တွေကနေအရိယာနဲ့တို့တက်လိုက်တော့ကဲလက်ရှိခန္ဓာဥနာတိမောကဖြစ်ပြဘာသစ္စာနောက်ကတိတဲ့ဉာဏ်ကတည်သွားမဲ့ဒိဋ္ဌိ၃မျိုးနဲ့တဏှာဝိသိကိစ္စာကသမုဒိယတို့ချုပ်ရသိညာညင်ရကအဲအဲ့ဒါသမုဒိယတို့ချုပ်ရသိညာညင်ရကនិရောဓသစ္စာတဲ့သစ္စာ၄ချက်မှာတို့ကောင်းတို့ဥစဉ်တို့လက်ရှိခန္ဓာကိုလည်းတိဒုက္ခသစ္စာလို့တိအဲအဲ့ဒါတိနေတာကမဂ္ဂသစ္စာဒိဋ္ဌိ၃မျိုးနဲ့တဏှာဝိသိကိတာတိတော့ဟောသမုဒိယသစ္စာတိတာဗောရသမုဒိယတို့ချုပ်ရသိညာညင်ရကនិရောဓသစ္စာသစ္စာဘယ်နှချက်သစ္စာလေးချက်နှလုံးသားထဲမှာကိမှုနံပါတ်1ဗာတရားနာမှာနံပါတ်2ဗေဒဲဆောင်နံပါတ်3ကဟောနံပါတ်4မှာကျတော့ဒိဋ္ဌိ꽈ရမယ်ဆိုတာအသိဉာဏ်အပွားဉာဏ်အပင်ဉာဏ်နဲ့တည်းပိုင်မနေနိုင်ဒိဋ္ဌိကို ခွာနိုင်သွားမယ်ဆိုရင်တော့ဒီဘဝမှာပဲသောတာပန်တည်တာပေါ့ဗျာဟဲ့အဲ့ဒါဒိဋ္ဌိနဲ့ဝိသိကိစ္စကိုပိုင်မနိုင်နိုင်အသိဉာဏ်ပွားဉာဏ်အပင်ဉာဏ်နဲ့ခွာနိုင်နေဆိုရင်တော့ဒီဘဝမှာပဲသောတာပန်တည်နိုင်တယ်တကယ်လို့များတော့ဒီဘဝမှာသောတာပန်မတည်ခဲ့ရင်တောင်ဖြစ်ပြမဲ့ကြိုက်ပြီးတော့ဆုစည်းကြတာဒုတိယဘဝမှာဧကံမုခ္ခ
သောတာပန်တည်နိုင်လို့မို့အင်ဂௌတရဏိကေစတုကနိပတ်သောတာနုကတတုကိုခြေခံပြီးတော့ဒီနေ့ကျေးဇူးဆက်ခဲ့တဲ့သောတာပန်တည်ချောင်းနိလန်ကောင်ဓမ္မအစဉ်တိုင်းဆက်လက်ကြိုးစားပွားများအထောက်ကြပါစို့လို့တိုက်တွန်းရင်းနဲ့နိုင်စေတော်လို့သာဓုသုံးညင်ခေါ်